ကောင်းသားညနေခင်းလေးပါဒီနေ့ပြောပြမယ့်အကြောင်းအရာက database မှာတွေအတွက်ဆိုရင်အများကြီးအသုံးဝင်ပါတယ် fashion ရဲ့အောက်မှာရှိတဲ့ relation အကြောင်းလေးဖြစ်ပါတယ်နော်အဲ့တော့ relation ဆိုတာပါလေသူတို့ရဲ့အဓိပ္ပာယ်သတ်မှတ်ချက်လေးတွေသူတို့ရဲ့ခေါ်ဝေါ်လေးတွေဒါလေးတွေကိုပြန်ပြီးတော့ပြောပြပေးမှာဖြစ်တယ်ပထမဦးဆုံးပြောပြချင်တာက one to one or injection one to one ဆိုတာပါလေone to one ဆိုတော့တယောက်ကနေတယောက်ကိုပဲသွားလို့ရတာပေါ့ဆိုရတဲ့ဘောနှစ်ယောက်ကနေတယောက်ကိုသွားလို့မရဘူးOkay တော့ terms အခေါ်အဝေါ်တွေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီဘက် domain ထဲမှာရှိတဲ့ element တစ်ခုနဲ့တစ်ခုဒီမတူဘူးဆိုရင်ကို domain ထဲမှာရလာမိကြတယ်ဒီလေတူလို့မရအောင်အဲ့ဒီလိုမတူမှသာအဲ့ဒါကို one to one function လို့ခေါ်ပါတယ်ဒါအရင်ရေးကြည့်ပါတယ် one to one function ကိုဖြစ်မှသာဒီဟလာ function တွေကိုဒီတက်မှတ်တဲ့အခါမှာဒီချိစမှုတွေကိုတက်မှတ်တဲ့အခါမှာနောက်ပိုင်းမှာဆက်ပြီးတော့တွားလို့ရတာရှိတယ်နော်ဘလို့အခြေအနေမျိုးကိုပြန်ပြီးတော့ဆောင်ရွက်လို့ရတယ်ဥပမာ differentiate လုပ်တဲ့အပိုင်းတွေ integrate လုပ်တဲ့အပိုင်းတွေအဲ့ဒီဟာတွေမှာသွားပြီးတော့ချိန်ဆက်တာအခုလောလောဆယ်တော့ထားလိုက်အောင်ဒါတွေမသွားသေးဘူး one to one ကိုပဲအဓိကသွားရအောင် one to one function တနည်းအားဖြင့်ပြောရင် injective ဆိုတာပါလေ one to one ဆိုတာရှင်းရှင်းလေးနာမည်မှာလည်းပါပြီးသား domain ထဲမှာရှိတဲ့ element နှစ်ခုကမတူဘူးဆိုရင်ရလာတဲ့ရလက်ဒီ function ကိုအသုံးပြုပြီးရလာတဲ့ရလက်ထဲမှာရလာနှစ်ခုကလည်းမတူညီရအောင်ဒါဆိုရင်သူကိုone to one function လို့ခေါ်တယ်အဲ့တော့သင်္ချာနဲ့ရေးမယ်ဆိုရင် for every a and b function of a equal to function of b implies that a and a not equal to b function of a နဲ့ function of b နဲ့တူတယ်ဆိုတဲ့သဘောဒီ a နဲ့ b နဲ့တူတယ်ဆိုတဲ့သဘောပဲ okay a နဲ့ b ကမတူဘူးဆိုရင် implies that function of a not equal to function of b a နဲ့ b နဲ့မတူဘူးဆိုရင် function of a နဲ့ function of b လည်းမတူရအောင်အဲ့တော့ဒီမှာကြည့်လိုက်ဘယ်ဘက်ချက်မှကြည့်လိုက်ဘယ်ဘက်ချက်မှကြည့်လိုက်လို့ရှိရင်ကို domain နဲ့ range ကမတူဘူးเนาะသို့တော်သူဒီ1 to 1ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ a နဲ့ b နဲ့မတူသေးဘူးဟိုဘက်မှာလည်းမတူညာဘက်ချမ်းပုံကိုကြည့်လိုက်ရင်ကို domain နဲ့ range ကအတူတူပဲဒါပေမဲ့သူဒီ1 to 1လည်းဖြစ်သေးတယ်ဟုတ်ပြီเนาะအဲ့တော့အဲ့ကို domain နဲ့ range နဲ့မတူတဲ့ကိစ္စကနောက်ဆက်လာတဲ့ subjective မှာကြည့်လိုက်မယ်အခုလောလောဆယ်တော့ adjective ကိုအရင်စားကြည့်အဲ့ဒီမှာဥပမာသင်္ချာနဲ့ပေးထားတယ်ဥပမာတစ်ခုပထမတစ်ခုကသိရလေ non linear equation a square ဟုတ်တယ်မလားပုံဆွဲရင်လည်းဘယ်လိုထွက်တော့ပါစာပုံထွက်မှာ u shape ထွက်မှာဟုတ်အဲ့တော့ a square အဲ့တော့ a square ဆိုပြီးတော့ကျွန်တော်တို့သိပြီးသား -2 ဆိုလည်းပါရတယ်4ရတယ်2ဆိုလည်း4ရတယ်ဒါဆိုရင်ကိုက2နဲ့ -2 ကမတူဘူး domain နဲ့မှာကဏ္ဍနှစ်ခုကမတူဘူးကို domain မှာကျတော့အဖြစ်ကဒါတူနေတယ်သူဒီ1 to 1 function မဟုတ်ဘူး next one ကြည့်ညာဘက်က f of x equal to x plus 1သူဒီ linear equation ဖြစ်တယ် linear equation ဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့ linear equation ဖြစ်တဲ့အတွက်သူဒီ1 to 1 function ဖြစ်တယ်အဲ့ဆက်မှုပြောင်းတာနဲ့သူဒီလေရလက်ဒီလေပြောင်းသွားမယ်နော်အဲ့တော့ကြွားတို့ကဒါဒီ1 to 1ကိုသင်ချလို့ကြည့်တဲ့ဟာလွယ်ပါတယ်နော်အဲ့တော့ဒီ1 to 1ဒီကျွန်တော်ခုနပြောခဲ့တယ် database တွေမှာအသုံးဝင်တယ်ကြည့်အောင်ဒီပုံမှာနော်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်လုံမှာကဘာပြောမလဲဆိုတော့ကျောင်းသားတွေနဲ့ကျောင်းသားတွေရဲ့ data တွေကိုသိမ်းမယ်ပေါ့နော်ကျောင်းသားတွေရဲ့ data တွေကိုသိမ်းမယ်ဆိုတော့ကျွန်တော်တို့မှာtable 3ခုရှိမယ်ပထမတစ်ခုကပါလဲဆိုရင်ကျောင်းသားတွေရဲ့နာမည်ဒုတိယ table ကပါလဲဖုန်းနံပါတ်တွေရဲ့သိမ်းထားတဲ့နာမည်table တတိယ table ကပါလေကျောင်းသားတွေရဲ့ ID တွေပါတယ် table နောက်ဆုံး table ကပါလဲ grade တွေပါတယ် table ဒါဆိုရင်ကျောင်းသားရဲ့နာမည်ကနေဖုန်းနံပါတ်ကိုသွားတဲ့ table ရဲ့ဆက်သွယ်ချက်ကိုကြည့်အောင်သူတို့ရဲ့ mapping function ဘယ်လိုဖြစ်မယ်လို့ထင်တာကျောင်းသားနဲ့ဖုန်းနံပါတ်ရဲ့ဆက်သွယ်ချက်ဒီ1 to 1ဖြစ်နိုင်သလားမှတ်ထားနော်1 to 1ဆိုတာကကျောင်းသား2ယောက်ဒီဖုန်းနံပါတ်အတူတူကင်လို့မရဘူး။အော်ဖုန်းနံပါတ်နှစ်ခုကျောင်းသားတစ်ယောက်ကဖုန်းနံပါတ်တစ်ခုတက်ပို့ပြီးကင်လို့မရဘူး။ right အဲ့တော့ဒါဆိုရင်ကျောင်းသားနဲ့ဖုန်းနံပါတ်တီးပဲဂျားထဲမှာရှိတော့ relationship အဲ့ဒီမှာရှိတဲ့ function ဒီ1 to 1မဖြစ်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့သိတယ်ကျောင်းသားတစ်ယောက်တည်းကအထူးသဖြင့်မြန်မာနိုင်ငံမှာဆိုဖုန်းနံပါတ်ကလူတစ်ယောက်တည်းက3လုံးလောက်ကျောင်းသားတစ်ယောက်တည်းကဖုန်းနံပါတ်2ခုလောက်နိုင်တယ်။အဲ့လိုပဲဖုန်းနံပါတ်တစ်ခုကိုလည်းကျောင်းသား2ယောက်လောက်ကလည်းကတ်ဒါဆိုသူဒီ1 to 1မဟုတ်ဘူး many to many ဖြစ်နေတာဟုတ်တယ်။နောက်နံပါတ်2 student ID okay student ID ကတော့ပြတ်တယ် student ID ဒီကျောင်းသားတစ်ယောက် student ID တစ်ခုပဲရှိလို့ရတယ်တ
တစ်ခုတည်းပို့ပြီးတော့ရှိလို့မရဘူးဒါဆိုရင်ကျောင်းသားနဲ့ student ID တည်ပဲဆက်သွယ်ချက် relation ကကြတော့ဘာဖြစ်မလဲ 1 to 1 1 to 1ပဲဖြစ်ရနောက်ဆုံးတစ်ခုတရားတစ်ခုကြည့်အောင် grading เนาะအဲ့တော့ grading table နဲ့ဒီကျောင်းသားနာမည်ပါတယ်ဒီပြင်ကျွန်တော်တို့ map လုပ်မယ် map လုပ်မယ်ဆိုရင်ကျောင်းသားတစ်ယောက်ဒီ grade တစ်ခုတည်းပို့ရတာမရဘူးသို့တော့ grade A ကတော့ကျောင်းသားတစ်ယောက်ထက်မကဘူးပိုင်ဆိုင်နိုင်တယ်ဟုတ်တယ်မလားကျောင်းသား2ယောက်3ယောက်လောက်ကလည်း A ရနေတာဒါဆိုရင်ကျောင်းသားရဲ့နာမည်နဲ့ grade ရဲ့ဆက်သွယ်ချက်ကြတော့လေ1 to 1မဖြစ်တော့ဘူးအဲ့တော့1 to 1ဖြစ်တာဒီဘေးကမဖြစ်မလို့ကျောင်းသားနဲ့ခုနကပြောတဲ့ ID နဲ့အဲ့ဒါကတော့1 to 1ဆက်သွယ်ချက်ရှိတယ် Okay ဒါဆို1 to 1လွယ်ပါတယ်เนาะအဲ့တော့1 to 1ပြီးတော့နောက်တစ်ခုပြောချင်တာက subjective let's see subjective onto လို့လည်းကျွန်တော်တို့ပြောတယ် subjective ကကြတော့ဘာလဲဆိုလို့ရှိရင်ねเนาะကြည့်အောင်ကို domain နဲ့ range ကိုကြည့်တာကို domain နဲ့ range ကိုကြည့်အဲ့ဆိုဘယ်ဘက်ချမ်းပုံလေးကိုကြည့်လိုက်ကျွန်တော်တို့ရဲ့ကို domain ဒီဘယ်သူတွေပါနေရလဲဆိုတော့1 2 3 4ပါနေတာအဲ့1 2 3 4တိုင်းအတွက် element 9 element 9အတွက်ကျွန်တော်တို့ရဲ့ domain ထဲမှာတက်ဖို့ရှိသလားရှိတယ်ဒါဆိုရင်အဲ့ဒီ function ကိုကျွန်တော်တို့က onto သုံးလို့ရတယ် okay အဲ့တော့ onto လို့ပြောတဲ့နေရာမှာ1 to 1ဖြစ်စရာမလို1 to 1ဖြစ်စရာမလိုညာဘက်ကပုံကြည့်လိုက်ညာဘက်ကပုံကြည့်လိုက်လို့ရှင်2ကိုလာတဲ့ကောင်ဒီ A ရလဲလာတယ် D ရလဲလာတယ်ဆိုတော့2အတွက် A လဲရတယ် D လဲရဒါဆို तू က1 to 1မဖြစ်နေဘူးဘာဖြစ်လို့လဲဆိုတော့ A နဲ့ B ကမတူညီတဲ့အချိန်မှာနော် A နဲ့ B နဲ့မတူညီတဲ့အချိန်မှာ function A နဲ့ function B ကသွားတူနေတာအဲ့တော့ तू 1 to 1မဖြစ်ဘူးသို့တော့သူဒီ on to ဖြစ်တယ်ဘာလို့လဲဆိုတော့ကို domain ထဲမှာပါတဲ့1 2 3 3ခုလုံးအတွက်သူဖြည့်ပြန်ရှာလို့ရတဲ့ domain ထဲမှာဒါကြောင့်မလို့သူဒီ1 to 1ဖြစ်တယ် subjective ဖြစ်တယ်လို့ပြောလို့ရတယ်သင်္ချာနဲ့ကြည့်သင်္ချာပုံစံနဲ့ကြည့်တဲ့အခါကျတော့ခုနက function a is equal to a square ကကျွန်တော်တို့1 to 1ဖြစ်တာကိုသိခဲ့ပြီလားသူဒီ subjective ကိုဖြစ်သလားတကယ်လို့ကိုယ့်ရဲ့ mapping က a က z to z သွားတယ်လို့စဉ်းစားရင် mapping ဘယ်လိုဖြစ်မလဲတကယ်လို့များ a square ဒီနော် a square ရဲ့ tempo ဒီကျွန်တော်တို့ကဖြစ်နိုင်တဲ့ a square နော် a square ရဲ့ tempo ကြည့်လိုက်အဲ့တော့ကျွန်တော်တို့ရဲ့ဒီ co domain ထဲမှာဆိုရင်ဘာတွေပါမလဲ z to z သွားတာဖြစ်တဲ့အတွက် co domain ထဲမှာ negative integer တွေလည်းပါမယ် positive integer တွေလည်းပါမယ်0လည်းပါမယ် okay negative integer တွေလည်းပါမယ် positive integer တွေလည်းပါမယ်0လည်းပါမယ်တကယ်လို့ဒါ a square က -1 ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်တို့ဒီ x ကိုရှာလို့ရနိုင်တာမရတော့ဘူး x ဒီ real number မဖြစ်တော့ z ထဲမှာလည်းဘယ်လောက်မဖြစ်တော့အဲ့တော့သူဒီ-1ဆိုတဲ့ကို domain ထဲမှာရှိတဲ့-1တို့-2တို့အတွက် ဒီ function ကိုအသုံးပြုလို့မရဘူးဒါဆိုရင်ဒီကောင်ဒီလည်း onto ဖြစ်ဘူးเนาะဒီကောင်ဒီ onto လည်းမဖြစ်ဘူးခုနက1 to 1လည်းမဖြစ်ဘူး onto လည်းမဖြစ်ဘူး x + 1ကြတော့ every x time เนาะ z ထဲမှာရှိတဲ့အနှုတ်အပေါင်းအကုန်လုံးအတွက်ပြန်ရှာကြည့် f of x ရှာလို့ရလားရတယ်ဆိုလို့ရှိရင်သူဒီ onto ဖြစ်တယ် okay အဲ့တော့ကျွန်တော်တို့ graph လေးနဲ့ဆက်ပြီးလေ့လာကြည့်အောင်ပုံ number 1ပုံ number 1ကိုကြည့်ပုံ number 1ဆိုရင်1 to 1ဖြစ်သလားဖြစ်တယ်เนาะ1 to 1ဖြစ်တယ်သူရဲ့ညာနှစ်ခုစုံတာမရှိဘူး1 to 1ဖြစ်တယ် on to ရောဖြစ်သလားဖြစ်တယ်1 2 3 4တိုင်းအတွက်အဖြေဒီဘက်မှာပြန်ရှာလို့ရတဲ့ domain ထဲမှာ number 2 1 to 1မဖြစ်တော့ဘူး2ကိုလာတဲ့ကောင်ညာနှစ်ချောင်းဖြစ်တယ်တွေ့လားအဲ့ဒါဆိုသူဒီ1 to 1မဖြစ်တော့ဒါပေမဲ့ on to ရောဖြစ်တယ်အဲ့ဒါဆို1 2 3တိုင်းတဲ့သူမှာအဖြေရှိတယ် number 3 1 to 1ဖြစ်တယ်ညာနဲ့ထောင်းဆုံးတာမရှိဘူးဒါပေမဲ့ auto မဖြစ်ဘူးဘာလို့ဆိုတော့2ကလွတ်နေတယ်เนาะ2အတွက်အဖြေပြန်ရှာလို့မရဘူးအဲ့တော့2ကလွတ်နေ okay number 4 number 4က1 to 1လည်းမဖြစ်တော့ဘာလို့လဲဆိုတော့2မှာနှစ်ခုလာစုံတယ် onto ရော onto လည်းမဖြစ်ဘူးဘာလို့ဆိုတော့4ကလွတ်နေတယ် okay question number 5 question number 5ကိုကြည့်လို့ရှိရင်1 to 1ဖြစ်သလားမဖြစ်ဘူးဘယ်မှာလာစုံနေအောင် A မှာလာစုံနေ A ကဖြစ်မှာသူက2နဲ့4နဲ့နှစ်ခုထွက်တယ်เนาะ ontoဖြစ်သလား onto ကကြတော့1 2 3 4 4ခုလုံးဖြစ်တဲ့အတွက်ကြောင့်အကုန်ပါနေတယ်သူဒီ onto ဖြစ်တယ် okay ပုံနဲ့ကြည့်လိုက်တော့အရန်လွယ်တယ်လीเนาะအဲ့တော့သင်္ချာ equation လေးနဲ့ကျွန်တော်တို့ကြည့်ကြည့်အောင် okay နောက်ပုံစံအခုပေးထားတာက f(x) = modulus of x + 1 modulus of x ကိုသိတယ်เนาะ modulus of x ဆိုတာသူကအပေါင်းအနှုတ်သူက absolute value ပဲဆိုတာကိန်းတန်ဖိုးပဲဆိုတာအဲ့ဆိုရင်ကြည့်အောင်ဒီ function လေးဒီ1 to 1ဖြစ်တာလားဒါမှမဟုတ် onto ဖြစ်တာလား1 to 1 onto ဖြစ်တာလားကြည့်
အဲ့တော့အခုသွားမယ့်ဟာဒီ domain ဒီတူတယ် z အနှုတ်လဲမှမယ်ပေါင်းလဲပါမယ်တုံညာလဲပါကို domain ကျတော့တူပဲပါမှာ z plus ပဲပါမှာ z plus ဆိုတော့အပေါင်း positive integer တွေပဲပါမှာ0မပါဘူးเนาะဒါဆိုရင်ကြည့်ရအောင်ဘယ်ကနန်းကကိုအဖြစ်နှစ်ခုထွက်စေတယ်အဲ့တော့ x ရဲ့တန်ဖိုးဒီအပေါင်းပဲဖြစ်ဖြစ်အနှုတ်ပဲဖြစ်ဖြစ်ဥပမာ x က -1 ဆိုတော့ -1 ဆိုရင်ရလာမယ့်အဖြစ် function of x 2 x တန်ဖိုး1မှာလည်း function of x ဒီ2ဖြစ်တယ် okay function of x ဒီ2ဖြစ်တယ်အဲ့တော့သူဒီလဲ2နောက်တစ်ခါ -1 အတွက်လည်း2 1အတွက်လည်း2ဖြစ်တဲ့အတွက်ကြောင့်မလို့သူဒီမှာဖြစ်မလဲ1 to 1ကတော့ဒီကြပါမဟုတ်တော့ okay ဒါဆို on 2ကြည့်အောင် on 2ဖြစ်လာမှာဖြစ်လားအဲ့တော့ z ထဲမှာပါတာဒီ1 to all positive integer တစ်ကစားတယ်အကုန်လုံး positive integer တွေပါတယ် okay positive integer တွေပါတယ်ဆိုတော့ positive integer အားလုံးအတွက်ဟိုဘက်မှာ x ပဲရှာရှိတယ်เนาะရှိတယ်အဲ့အတွက်ကြောင့်မလို့ဒီ on 2တော့ဖြစ်တယ်ဒါမှမဟုတ်1 to 1မဖြစ်ဘူးအဲ့တော့အဖြေမှန်ဒီ2ဖြစ်ရမှာဖြစ်ဒါမယ်เนาะ okay ဒါဆိုလွယ်ပါတယ်เนาะ1 to 1တော့ဟုတ်ပြီအဲ့လို1 to 1ကော on to ရောဖြစ်တဲ့ function ကိုကြတော့ဘာလို့ခေါ်လဲဆိုတော့ကျွန်တော်က bijective လို့ခေါ်ပါတယ်သူဒီ1 to 1 correspond လို့လည်းသုံးတယ်1 to 1လည်းဖြစ်တယ် on to လည်းဖြစ်တယ်များသောအားဖြင့်ကျွန်တော်တို့ရဲ့ database ဒီမှာက1 to 1 နဲ့ on to နှစ်ခုလုံးပြတာများပါတယ် bijective ဖြစ်တယ်ပေါ့နော်ဆိုတော့ဒါလေးကိုတတိထားစေချင်တယ် database တွေမှာအသုံးပြုတဲ့အခါဆိုလိုတဲ့သဘောကဖုန်းနံပါတ်တွေပါတယ်အဲ့ဖုန်းနံပါတ်ကဘယ်ကြောင်းသားအောင်မှ assign မလုပ်ရသေးတဲ့ဟာမရှိဘူးဒါဆိုလို့ရှိရင်ဒီ table student table နဲ့ဖုန်းနံပါတ်ရဲ့ဆက်သွယ်ချက်ဒီပါဖြစ်မှာလဲဆိုရင်1 to 1လည်းဖြစ်တယ် on to လည်းဖြစ်တယ်ဒါကြောင့်မို့သူ့ကို1 to 1 correspondence ဒါမှမဟုတ်ရင် bijective လို့လည်းသုံးလို့ရတယ် okay ဒီပုံစံလေးတော့လုပ်ကြည့်လိုက်ပါเนาะလုပ်ကြည့်ပါလက်တွေ့ချကြည့်ပါအဲ့တော့1 to 1ဖြစ်လား bijection ဖြစ်လား on to ဖြစ်လားဒါတွေကိုလုပ်တဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတာကိုပြောပြချင်တယ်အဲ့တော့ bijection ဖြစ်လားမဖြစ်လားကြည့်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ရှာเนาะရှာမှာအဲ့တော့ဥပမာ1 to 1ဆိုရင်လွယ်တယ်လေပထမဆုံးစပြီးတော့ရှာတဲ့အခါမှာကြည့်လိုက်question number A ဒါ linear equation most likely တော့1 to 1လည်းဖြစ်ဖို့များတယ် on to လည်းဖြစ်ဖို့များတယ်เนาะ question number B ကိုကြည့် x square plus 1 x square ပါလာပြီသူဒီ1 to 1ဖြစ်ဖို့ chance နဲ့သွားပြီเนาะအဲ့တော့1 to 1ဖြစ်လားမဖြစ်လားဆိုတော့ကျွန်တော်တက်တည်ပြဖို့အတွက်ဆိုလို့ရှိရင်မတူညီတဲ့ x ကြောင့်နှစ်ခုကိုယူလိုက်ရလက်ကတူနေတယ်ဆိုရင်ဒါဒီ1 to 1မဖြစ်တော့ဘူးဒါ1 to 1တက်တည်ပြတယ်နီ1 to 1ကိုတက်တည်ပြချင်တယ်ဆိုလို့ရှိရင်1 to 1မဟုတ်ကြောင်းတက်တည်ပြဖို့အတွက်ဆိုလို့ရှိရင်မတူညီတဲ့ x နှစ်ခုကိုယူလိုက်ဟိုဘက်မှာရတဲ့အဖြေဒီတူနေခဲ့တယ်ဆိုရင်သူဒီ1 to 1မဖြစ်ဘူးလို့တက်တည်ပြပြီးသားဖြစ်သွားတယ်။ on to ကြတော့ဘယ်လိုပြလဲ။ on to ကြတော့ဘာကိုလုပ်ရမှာရှာရမှာ။ x တန်ဖိုးတစ်ခုကိုရှာလိုက်အဲ့ဒီ x ဒီဟိုဘက်ထဲမှာ domain ထဲမှာမရှိနိုင်ဘူးဆိုရင်sorryပေါ့နော်ကို domain ထဲမှာရှိတဲ့ variable တစ်ခုကိုယူလိုက်ကို element တစ်ခုကိုယူလိုက်ကို domain ထဲမှာရှိတဲ့ element ကိုဒီ function ထဲကိုထည့်ကြည့်လိုက်လို့ function အဖြစ်မရနိုင်ဘူးဆိုရင်သူဒီ on to မဖြစ်ဘူးလို့ပြောနိုင်တယ်ဒီနဲ့တတိပြလို့ရတယ်လက်တွေ့ဒီလုပ်ကြည့်ပါအဲ့တော့ဒီသဘောတရားလေးတွေကိုသဘောပေါက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဆက်ပြီးတော့သင်ခန်းစာတွေเนาะလုပ်တဲ့အခါမှာအများကြီးပို့လွယ်သွားတယ်ဥပမာဆိုပါစို့1 to 1 correspondence မဟုတ်ဘူးဆိုရင်ကျွန်တော်တို့က inverse function သတ်မှတ်လို့ရ1 to 1 correspondence မဖြစ်ဘူးဆိုရင် inverse function သတ်မှတ်လို့မရဘူးဘာလို့ဆိုလို့ချင်တာလဲဆိုတော့ဘာကြတော့သူဒီအပြန်အလှန်သွားလို့မရအောင်ကျွန်တော်လှမ်းပြီးတော့ဒီ domain ကနေဟိုဘက် domain ကိုလှမ်းပြီး map လုပ်လိုက်လို့ရတယ် dimensional regression လုပ်လိုက်တယ် map လုပ်လိုက်တယ်သုံးလိုက်တဲ့ function ဒီ1 to 1 correspondence မဟုတ်ဘူးဆိုလို့ရှိရင်ဟိုဘက်မှာဖြစ်သွားတဲ့ဟာကိုဒီဘက်ကိုပြန်လာလို့မရတော့ one way ဖြစ်သွားတာပြန်လာလို့မရအောင်เนาะအဲ့တော့ inverse function ဖြစ်ဖို့အတွက်ဆိုရင်ကိုသုံးလိုက်တဲ့ function ဒီ1 to 1 correspondence ဖြစ်ရဥပမာကြီးအပေါ်ကပုံစံတီးပြီးသား f(x) = x square သူက1 to 1မဖြစ်ဘူးဆိုတာတီးပြီးသားเนาะအဲ့တော့1 to 1မဖြစ်ဘူးဆိုတော့သူ့ကိုဆွဲကြည့် okay f(x) = x square right so f(x) ကို y လို့ထားလိုက် y = x square လို့သတ်မှတ်လိုက်တယ်ဆိုလို့ရှိရင် x ကိုရဖို့အတွက်ဆိုရင်ဘာဖြစ်ရမလဲ square root of y ဖြစ်ရမယ်အဲ့တော့ square root of y ဆိုရင် y ဒီ negative value ဖြစ်ခဲ့တယ်ဆိုရင်ရလာမယ့် x ဒီ real number ထဲမှာမရှိနိုင်တော့အဲကြောင့်မို့သူဒီ invert လုပ်လို့မရအောက်ကပုတ်ကိုကြည့်အောက်ကပုတ်ကိုတည်ပြီးသားလေ x + 1ဆိုတာ1 to 1လည်းဖြစ်တယ် 1 to လည်းဖြစ်တယ် linear equation alright အဲ့ဆိုသူ့ကိုပြန်ပြောင်းကြည့် y = x + 1 x = y - 1
အဲ့တော့သူ့ရဲ့ inverse function ဒီ y minus 1ရတယ်ကြိုက်တဲ့ဟာလားသူဒီ inverse ပြန်လုပ်လို့ရတယ်เนาะအဲ့တော့ကျွန်တော်တို့သိရမှာက one to one correspondence ဖြစ်မှသာလေ inverse function လုပ်လို့ရတယ်အဲ့တော့ကိုကပထမ domain နဲ့ဒုတိယ domain ကို map လုပ်တော့မယ်ဟလာပြောင်းတော့မယ်ဆိုတဲ့အခါမှာပြန်ပြီးတော့ reverse သွားခြင်းတယ်ဆိုရင်သိကြတယ်ကိုယ့်ရဲ့ function လေးကို gyu side one to one ဖြစ်နေကောင်းမှာရှုနောက်တစ်ခုက composite function composite function မှာတတိထားမှာလေနှစ်ဆင့်ပေါ့နော်တစ်ဆင့်နှစ်ဆင့်ပထမတစ်ခုကျွန်တော်တို့ဒီဘက် domain ကနေဒုတိယ domain ကို map လုပ်လိုက်တယ်အဲ့ domain မှာနောက်ထပ် domain တစ်ခုကို map လုပ်လိုက်တယ်ပေါ့နော် map လုပ်လိုက်တဲ့အခါမှာရလာတဲ့ရလက်ဒီ f ကနေ g ကိုသွားတဲ့အဆင့် g ကနေ f ကိုသွားတဲ့အဆင့်မတူဘူးရတဲ့အဖြေမတူနိုင်ဘူးเนาะအဲ့တော့ဒါလေးကိုဥပမာလေးနဲ့ကြည့်ကြည့် okay အဲ့တော့ကျွန်တော်တို့ရဲ့ပထမ functionဒီ 2x + 2လို့ပေးထားတယ်ဒုတိယ functionဒီ 3x + 2လို့ပေးထားတယ်အဲ့တော့အစားသွင်းကြည့်ထည့်ကြည့်တယ်ဆိုရင် f composite g ဒီ 6x + ရဲ့7ရပြီးတော့ g composite f ဒီ 6x + 11ရတယ်မတူပါဘူးเนาะအဲ့ဒါကိုကျွန်တော်လက်တွေ့လေးနဲ့ဥပမာပေးကြည့်ချင်တယ်ဥပမာကဘာနဲ့ပေးပြမလဲဆိုလို့ရှိရင်ဆိုကြပါစို့ကျွန်တော်ကအခုဘာလုပ်မှာလဲဆိုလို့ရှိရင်ကျွန်တော်ကြောင်ရုပ်လေးတွေရှိတယ်ခွေးရုပ်လေးတွေရှိတယ်အဲ့ဒီအရုပ်ကိုကျွန်တော်ဘာအဖြစ်ပြောင်းမှာလဲဆိုတော့ number အဖြစ်ပြောင်းမှာဥပမာကြောင်ဆိုရင်1ခွေးဆိုရင်2เนาะအဲ့တော့ဒီကြောင်ဆိုတဲ့ image ကနေပြီးတော့ပထမ domain ကနေဒုတိယ domain ကိုကျွန်တော် map လုပ်လိုက်တယ် feature တစ်ခုဖြစ် map လုပ်လိုက်တယ်အဲ့ feature ကနေ number ဖြစ် map လုပ်လိုက်တယ် okay အဲ့တော့ကြောင် number တွေ number ကနေမှနောက်ဆုံး class ကို map လုပ်လိုက်တယ်အဲ့ဒီ process နဲ့ class ကနေ feature တွေ feature ကနေကြောင်ပြီးမတူเนาะအဲ့တော့ဒီသဘောတရားလေးတွေကိုသိဖို့လိုအပ်ပါတယ်အဲ့တော့ function တွေကိုအသုံးပြုတဲ့အခါမှာလွယ်လွယ်ကူကူသုံးလို့ရတဲ့ဟာကတော့နောက်တစ်ခုကပါလဲဆိုရင် graph တွေနဲ့ဆွဲတာပေါ့အဲ့တော့ပထမဘယ်ဘက်ကပုံမြင်တာတယ် graph တွေပါလဲ linear graph ညာဘက်ကပုံဘာ graph ဖြစ်မလဲ non linear graph u shape ထွက်လာမှာပေါ့ x square အဲ့တော့ computer science သမားတွေမှာမဟုတ်ပါဘူးเนาะ computer သမားတွေပေါ့เนาะ computer science computer သမားတွေအားလုံးအသုံးပြုတဲ့ညာတဲ့ function တစ်ခုကိုပြပြခြင်းနဲ့ floor နဲ့ ceiling function floor ဆိုရင်အမြဲတမ်းအောက်ကိုဆင်းတယ် ceiling ဆိုရင်အထက်ကိုဆင်းတယ်အဲ့တော့သူ့ရဲ့ graph ကိုဆွဲကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပါဖြစ်1/2 0နဲ့1ကြားမှာရှိတဲ့တန်ဖိုးအားလုံးဒီဘယ်ကိုသွားမလဲ0ကိုသွားမယ်1နဲ့2ကြားမှာရှိတဲ့တန်ဖိုးအားလုံးဒီဘာဖြစ်မလဲ1ဖြစ်မယ်2နဲ့3ကြားထဲမှာရှိတဲ့တန်ဖိုးအားလုံးဒီ2ဆက်အဲ့တော့တင်ချာမှာပြတဲ့အခါ floor ကိုပြဖို့အတွက်မြားလေးနှစ်ခုနဲ့အောက်ကိုထည့်ပြီးတော့ဆွဲလို့ရှိတယ်ceiling ကြတော့သူကဘာဖြစ်မလဲ0နဲ့1နဲ့ကြားထဲမှာဆိုရင်1လို့ယူမယ်1နဲ့2ကြားမှာဆိုရင်2လို့ယူမယ်2နဲ့3ကြားဆိုရင်3လို့ယူမယ် okay အဲ့တော့ဒါက ceiling function alright အဲ့တော့ floor နဲ့ ceiling function ဒီ computer သမားတွေအတွက်အများကြီးအသုံးပြုပါတယ်ဆိုတော့ဒါလေးတွေကတော့ function မှာအသုံးပြုတဲ့ဟာလေးတွေပါပဲကျွန်တော်အဓိကတင်ပြချက်သွားတာတော့ relationship ကိုအဓိကတင်ပြပေးသွားတာဖြစ်ပါတယ်ဆိုတော့ဒီသဘောတရားလေးတွေကိုပြင်းနေပြတ်နှွေးကြမယ်ဆိုလို့ရှိရင်တော့ database တွေမှာmapping လုပ်တဲ့အခါ database တွေကိုတိစောက်တဲ့အခါမှာအထောက်အကူဖြစ်ပါလိမ့်မယ်အဲ့တော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်